အားလုံးပဲမင်္ဂလာပါကျွန်မနာမည်ကနေမွန်ထပ်ဖြစ်ပါတယ်ကျွန်မအခုလက်ရှိတမမာတက္ကသိုလ်တန်လေး Marketing Management Major မှာမဟာရပထမနှစ်တက်ရောက်နေပါတယ်အားလုံးပဲမင်္ဂလာပါကျွန်မကတော့တမမာတက္ကသိုလ်တန်လေး Marketing Management Major Final Year မှာပညာသင်ကြားနေတဲ့အကြောင်းတရားဖြစ်ပါတယ်အားလုံးပဲမင်္ဂလာပါရှင်ကျွန်မနာမည်ကတော့မအေးတက်နေပဲဖြစ်ပါတယ်ကျွန်မကတော့တမဝိုင်းမှာတက္ကသိုလ်တန်လေး Marketing Management Major မှာပညာသင်ကြားနေတဲ့တတိယနှစ်တောင်တူဦးပဲဖြစ်ပါတယ် Marketing Management Major ကဒီလိုစိတ်ဝင်စားစရာကောင်းတဲ့ဘာသာရေးတွေကိုသင်ယူပါတဲ့ Major တစ်ခုဖြစ်ပါတယ်တဲ့ကိုရိုင်း shopping mall တစ်ခုသွားတဲ့အခါမှာဆိုလို့ရှိရင်ကိုကိုရိုင်းအဲ့ shopping mall ရဲ့ပိုင်ရှင်ဖြစ်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးစိတ်ကူးရင်တဲ့အခါရောရှိခဲ့ဘူးလားအဲ့လိုစိတ်ကူးရင်တဲ့အခါမှာဆိုလို့ရှိရင်ကိုကအဲ့ shopping mall မှာဘယ်လို product တွေကိုရောင်းချမလဲ customer တွေအတွက်ဘယ်လိုဝန်ဆောင်မှုတွေကိုပေးမလဲ promotion တွေဘယ်လိုလုပ်မလဲခု shopping mall အောင်မြင်အောင်လို့ဘယ်လို marketing တွေလုပ်မလဲဒီအရင်နဲ့ပတ်သက်ပြီးတော့ strategy တွေကိုလေ့လာကျင့်နေဆိုလို့ရှိရင်တော့ marketing management major မှာလေ့လာသင်ယူမှာဖြစ်ပါတယ်ပြီးတော့ကိုရဲ့နေ့စဉ်ပုံမှာကိုကိုရိုင်းဘယ်လို manage လုပ်မလဲcreative thinking teamwork skill တွေ presentation skill တွေကိုတိုးတက်စေချင်တဲ့ဆိုလို့ရှိရင်တော့အမားရဲ့ major ကို join ခဲ့ဖို့ဖိတ်ခေါ်ပါရှင်ကြာဆိုလို့ရှိရင်စာကြီးပဲဦးစားပေးတင်ကြားနေတယ်ပါမေဂျာတစ်ခုမဟုတ်ပဲနဲ့ presentation နဲ့ group project တွေနဲ့အတူတူအကြောင်းသားအချင်းချင်းအတူတူပုံပေါ်လောက်ဆောင်နေရတဲ့မေဂျာတစ်ခုလည်းဖြစ်ပါတယ်ဒီလက်တွေ့မှာအသုံးဝင်နေတဲ့ project တွေကတင်ကြားပေးနေတော့မေဂျာတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ညီလေးညီမလေးအနေနဲ့ MM Media ကို join ဖို့အတွက်အခုအနေနဲ့ recommend ပေးစီစာတင်ကြမှုတွေလာမကပဲနဲ့တခြားသောပြင်ပအက်တီဗီတီတွေမှာလည်းတက်တက်ကြွကြွပေါင်းလှူရှားခဲ့ပါတယ်ရှင်။လှူရှားမှုတွေအနေနဲ့ကတော့ဌာနပေါင်းစုံ၊ခမနေထိုးပြိုင်ပွဲပြီးတော့မိုးရသည်မေဂျာပေါင်းစုံအားကစားပြိုင်ပွဲတွေမှာလည်းပေါင်းရှိပြိုင်ခဲ့ပါတယ်ရှင်။ရှေ့ဆက်ပြီးတော့ဆိုရင်လည်းအမှုပညာအသင်းတွေပြီးတော့ချင်းလင်းတောင်းတဲ့အသင်းတွေကိုလည်းဆက်လက်လုပ်ကြံတာမျိုးရှိပါတယ်ရှင်။